မင်းတို့ငါတကယ်အံ့ဩတယ်ကွာတို့ဒီနိုင်ငံမှာနေတယ်ဒီနိုင်ငံရေကိုတောက်တယ်ဒီနိုင်ငံအာဏာရှင်ကိုမင်းတို့ကောင်ဘုံပြန်ထောင်းတယ်မင်းတို့ရဲ့ရေချက်ကဘာလဲ ခမားပြောရတဲ့တော့ဆုံးနေကျွန်တော်တို့ကဆရာနာရှင်တော်လန်နေရတယ် ဘာစစ်အာဏာရှင်အဲ့စကားကိုနားမလဲလို့ဒီနေ့တော့ရှင်းပြပါအောင် ဒီအဖိုးကြီးရတယ်ခင်ဗျစိုက်ချောင်းရှိတယ်ဗျကျွန်တော်လုံးလုံးအောင်ပါဗျဟဲ့ ဟုတ်ဘုံထောင်တိုင်းတော်လည်းမဟုတ်ဘူးကွာလေနဲ့ပုံကြမ်းမှငင်းချမ်းကြီးကျွန်တော်ဆရာဝန်တယောက်အနေနဲ့ပြောမယ်ဆိုတရားတွေများနေတယ်ကျွန်တော်တို့တိုင်းပြည်မှာပြည်သူတွေမရှိတော့မှကျွန်တော်တို့မြန်မာတပ်မတော်ရအေးကြမှာရွေးကောက်ပွဲဆိုတာစစ်အာဏာရှင်ရဲ့ထွက်ပေါက်ပဲကွာအေးမင်းတို့သိထားမှာစစ်ရေးနိုင်ငံရေးပြည်ပခါတွေကိုသုံးသက်ပေးနိုင်တာပဲ အဲ့လိုခင်ဗျမပြီးတော့ခင်ဗျကျွန်တော်ပြတ်သက်မေးပါမယ်လုံးဝဖိုးကြီးရှာလို့ရှိရင်တော့ဆောက်လို့လောက်အောင်ပါဗျမင်းကတမျိုးနေရမနေဘူး ကဲကိုတော်လာကြီးကျွန်တော်တို့ကတော့ဘောမမှာပဲရတော့ဘာလို့ဘောမမလဲဆိုတော့ဒါကျွန်တော်တို့ရဲ့အကျိုးစီးပွားဖြစ်နေတယ်မြေပြင်အခြေအနေရဆိုရင်6800ဇာတ်တွေရလဲ200ပုံမပေးလို့ဆိုပြီးတော့အရင်လို့ comment တွေမှာဝါဒကောင်းကောင်းမဖြတ်နိုင်တော့အဲ့တော့ကျွန်တော်တို့ကိုယ်တိုင်ပဲရှေ့ထွက်ပြီးတော့ဘောမပေးမှာပဲရတော့မှာတယ် နေပေါ့ခင်ဗျားတို့အရင်ကလည်းအေးဆေးပဲနေကြတာဘာတိပါတာပဲအခုမှဘာတွေထဖြစ်နေကြ မင်းပါသေးလို့လေမင်းဘာမှမသိမင်းစောက်ပတ်ပိတ်တာ ကိုတစ်ခင်ပြောတာမှန်တယ်ဗျမကြခင်ရေကောက်ပွဲရလာတော့မှာကျွန်တော်တို့ဝါဒဖြန့်သမျှကလည်းဆောက်ချက်ကွဲရနဲ့အစဲခင်အားကြီးတက် တက်ပြောက်စီဦးတက်ပြောက်စီဦး မင်းစောက်ပတ်မပိတ်သေးဘူးလားစစ်တပ်ဆိုတာပြည့်မိုးဝထောင်ပြီးခေါင်းလိုက်တဲ့ပြစ်တာနောက်တစ်ခါမစမ်းပိတ်ရင်မင်းတို့ဖမ်းခိုင်းလိုက်ပါနော် အေးဗျကျွန်တော်တို့ရေကောက်ပွဲကိုဒီကဘာလုံးကစောင့်ကြည့်နေကြတာ စောင့်ကြည့်မှာပေါ့ဘယ်ချိန်ထောက်ရောက်မှမလဲမသိတာ ဟာအလုံးဝလားမင်းနည်းနည်းများသွားပြီမင်းခဏနေမင်းဘဲမှမသွားနဲ့ခဏနေဟယ်လိုဆရာကြီး 3 seconds later. မှန်တာလေးပြောမိတာဗျာ